Okay ဆိုတော့မင်္ဂလာမောင်လေးပြန်ဆုံကြပါစေ user review ကနေပြီးတော့ပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်ဘာဖုန်းလေးကို review လုပ်ပေးသွားမလဲဆိုလို့ရှိရင်တော့DxO Mark မှာအများအား1 to 10ပြေးနေတဲ့ဖုန်းတွေတည်းတစ်လုံးဖြစ်တဲ့ Huawei Mate 30 Pro long term review လုပ်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ဒီလို video ဆုံးတဲ့အထိ like ပါကြည့်ကြည့်ခံစားပြီးတော့မျှော်လင့်ပါတယ်စားလိုက်အောင် Okay ဆိုတော့ပထမဦးဆုံးဒီနေ့ review လေးမစခင်ကျေးဇူးတင်စကားလေးနဲ့အရင်ပြောချင်ပါတယ်ဒီနေ့ review လေးကိုညီပံ့ပိုးပေးတဲ့ Pro EV Shop ကိုလည်းကျွန်တော်ဘက်ကကျေးဇူးအများကြီးတင်တယ်ဆိုတော့ကြောင်းလေးလည်းပြောကြားလိုပါတယ်။ဖုန်းတစ်လုံးကကင်မရာတစ်ခုတည်းကောင်းရုံနဲ့ပြည့်စုံပြီလား။အဲ့လိုမျိုးလို့ပြောရမယ်ဆိုလို့ရှိရင်တော့ကျွန်တော်ဘက်က no လို့ပဲဖြေရမှာပါ။ Huawei Mate 30 Pro ရဲ့အဓိကအားနည်းချက်တွေကတစ်ခုဖြစ်တဲ့ Google Services မပါတာတွေနဲ့ပဲကျွန်တော်တို့စလိုက်တာပေါ့။ Huawei Mate 30 Pro မှာ Google က support လုပ်တဲ့ဘာဆိုဘာမှမပါဘူး။ကျွန်တော်ကအဲ့ကြောင့်တော့ download တွေဘလို့ဆွဲရလဲဆိုတော့Huawei ရဲ့ Gallery app ဆိုတာရှိတယ်ကျွန်တော်အဲ့ထဲကနေပြီးတော့ download ရတယ်အခုမှစတင်စဲကာလဖြစ်တဲ့အတွက်ကြောင့်တချို့ချို့သော application တွေကလုံးဝမရှိဘူးမစုံနိုင်လည်းပါတယ်အဲ့ကြတော့ကျွန်တော်တို့ကဘာလုပ်ရလဲဆိုတော့တချို့ချို့သော application တွေကိုလိုချင်တယ်ဆိုလို့ရှိရင်ကျွန်တော်တို့က third party တခုကနေတွားရတယ်ပေါ့နော်ကျွန်တော်တို့ third party တခုနေနေဆိုလို့ရှိရင် APK Viewer ကနေတွားပြီးတော့ download ရတဲ့အပိုင်းတွေရှိတယ်တော်တော်များတော့ Google Services မပါတာကိုကျွန်တော်တို့ကအစပိုင်းတုန်းကတိတ်ပြီးတော့အရေးမပါဘူးလို့ထင်ထားခဲ့ပေမဲ့ကျွန်တော်နေစဉ်ကြော်ဖြတ်နေရတဲ့နေရာတွေမှာကြတော့ Google Services ကအများကြီးပို့ပြီးတော့အရေးပါသွားတယ်ပေါ့နော်ဒီမှာလည်းအဲ့လိုပဲ Google Services မပါတဲ့အချိန်မှာကျွန်တော်တို့က Google ကိုအများကြီးပို့ပြီးတော့လွှမ်းမိတယ်ပေါ့နော်ဒီမှာလည်းအဲ့လိုပဲအဓိကအဆိုးဆုံးကတော့ကျွန်တော် YouTube ကို app တစ်ခုအနေနဲ့ကြည့်လို့မရဘူးကျွန်တော် internet ဒီပိုင်းသုံးမယ်ဆိုလို့ရှိရင်လည်းအဲ Chrome ကနေပြီးတော့တွားလို့မရဘူးပေါ့နော်အဲ့ဒါကတော့တိတ်ကိစ္စမရှိဘူးဒါပေမဲ့ဒီ Google Photos တို့ Google Keep Notes တို့သုံးမယ်ဆိုတဲ့အချိန်ကြလို့ရှိရင်လုံးဝအဆင်မပြေဘူးဆိုတဲ့အပိုင်းတွေမှာရှိတယ်။ဒါကတော့ဒီဖုန်းရဲ့ပထမအဦးဆုံး downside တစ်ခုပေါ့နော်။ကျွန်တော်နောက်ထပ် downside တစ်ခုအနေနဲ့ကတော့သူ့မှာ stereo speaker မရဘူး။ဒီဖုန်းဆိုလို့ရှိရင်ထွက်ထွက်ချင်းတော့15သိန်းဝန်းကျင်ပေးရတဲ့ဖုန်းလုံးပေါ့နော်။အဲ့လိုဖုန်းလုံးမှာ stereo speaker မပါဘူးဆိုတာကြီးတော့လုံးဝမဖြစ်တဲ့အချက်တွေတစ်ခုပေါ့နော်။ single dolphin speaker ဘလောက်ကြီးပဲကောင်းပါလေဘလောက်ကြီးပဲစွမ်းပါလေလို့ပြောပြောတကယ်တကယ်ကျွန်တော်တို့ PUBG ပြစ်မယ်။တခြင်းတွေနားထောင်မယ်ဆိုလို့ရှိရင်အတန်းကလုံးဝမမြန်ဆန်မကြားဘူး။နောက်တစ်ချက်က PUBG ပြစ်မယ်ဆိုလို့ရှိရင်လည်းလက်နဲ့ကွယ်မိတာနဲ့ကိုအတန်းဘာမှမကြားတော့လောက်အောင်ဖြစ်တယ်ပေါ့နော်။သူ့ရဲ့ display မှာဆိုလို့ရှိရင် Oppo က Note ရှိရမလိုအပ်ဘဲနဲ့အရန်ကြီးနေတယ်လို့ခံစားရတယ်။သူတို့ကတော့ပြောမှာပေါ့ Face ID အတွက်နေရာပေးလိုက်ရတယ်ဗာညာ။ဒါပေမဲ့အဲ့ဒီဥစ္စာကြီးကတကယ်တကယ်တော့ gimmick တစ်ခုလို့ပဲကျွန်တော်ကမြင်တယ်။ဘာဖြစ်လို့လဲဆိုတော့သူ့မှာက Android display fingerprint ပါတယ်။သူ့ရဲ့ Android display fingerprint ကလည်းအလုပ်လုပ်တယ်။အလုပ်လဲဖြစ်နေရတာနဲ့ဘာလို့ဒီဟာကြီးတစ်ခုကိုနေရာထပ်ပေးပြီးတော့အပေါ်မှာနေရာအကြီးနဲ့နော်ရှိလောက်လိုက်တာလဲဆိုတဲ့ဥစ္စာကလည်းကျွန်တော်ဘက်ကမင်းခွန်းထုတ်ရမယ့်အချက်တွေကတခုပေါ့နော်ကျွန်တော်နောက်ထပ်အဆင်မပြေတာတခုနဲ့ဆက်ရမယ်ဆိုလို့ရှိရင်သူ့ရဲ့ display က waterfall ဖြစ်တယ် waterfall display ဖြစ်နေတဲ့အတွက်ကြောင့်ဘေးတွေကို curve ဖြစ်တယ်တော်တော်ကြီးကို curve ဖြစ်တယ်သူ့ရဲ့ display ကဒီဘေးပေါင်တဲ့အနေအထားနဲ့ကြည့်မယ်ဆိုလို့ရှိရင်အောက်ဘက်ထိကိုရောက်တဲ့အနေအထားထိကိုရှိတယ်အဲ့ကျတော့ဘာဖြစ်သွားလဲဆိုတော့ကြည့်ရတာမိုက်တယ်ဆိုပေမဲ့အဲ့ဘေးပေါင်နေတဲ့ color ကြီးကတည်တဲ့အတိုင်းပဲအဲ color ဖြစ်နေတဲ့အဲ့လိုမမှန်တဲ့ဟာလေးတွေတော့တွေ့ရတယ်ဗောနော်ပြီးတော့နောက်ထပ်တစ်ခုအနေနဲ့ကကျတော့ power button ကိုအပေါ်နားမှာထားလို့မရတဲ့အတွက်အောက်ထိကိုတော်တော်လေးကိုချလိုက်ရတယ်အဲ့ဒီဥစ္စာတစ်ခုကလည်းသူ့ရဲ့အဆင်မပြေတဲ့အချက်နောက်ထပ်ချက်အနေနဲ့ကကျတော့ volume button volume button ကိုထည့်ဖို့နေရာမရှိတော့ဘူးအဲ့ကျတော့သူတို့ကဘာလုပ်လဲရလဲဆိုတော့ volume button နေရာမှာသူတို့ကဒီ touch sensitive နဲ့အစားထိုးလိုက်တယ်ဗောနော်ဒါပေမဲ့ကျွန်တော်တို့ပြောနေကြစကားလိုပဲဒီ physical button လောက်ဘယ်ဟာမှအလုံးမဖြစ်ဘူးကောင်းလည်းမကောင်းဘူးအခုဒီဟာလည်းဒီတိုင်းပဲတော်တော်ကြီးကိုအဆင်မပြေဘူးကျွန်တော်ကဖုန်းပြောနေရင်းနဲ့အတန်ကျဲနေတာပဲဖြစ်ဖြစ်ကျွန်တော်တို့ညာဘက်တွေပါတွေမှာရုပ်ရှင်လေးပါလေးကြည့်နေတဲ့အချိန်မှာအတန်အတိုးလျှော့လုံးချင်တာပဲဖြစ်ဖြစ်ဖွင့်လိုက်တာနဲ့ကို तू ကအတန်ကြီးကျဲလာတယ်ဆိုလို့ရှိရင် physical button ဟုတ်မနေတဲ့အတွက်ကြောင့်ကျွန်တော်က double tap ကိုလိုက်ခေါ်ရတယ်ပြီးလို့ရှိရင်အတန်တိုးချဲလို့ရတယ်အဲ့ဒီဥစ္စာတွေကလည်းအဆင်မပြေဘူးပေါ့နော်ဆိုတော့အဆင်မပြေတာတွေလည်းများပြီအဆင်ပြေတာပါရှိလဲဆိုလို့ရှိရင်တော့အဆင်ပြေတဲ့အပိုင်းတစ်ပိုင်းနဲ့စပြောရမယ်ဆိုလို့ရှိရင်တော့သူ့ရဲ့ display ကတော်တော်ကြီးကိုကောင်းတယ် WQHD မဟုတ်ပေမဲ့တော်တော်ကြီးကိုကောင်းတယ်လက်ခံနိုင်တယ်ဆိုတဲ့အနေအထားတစ်ခုမှရှိတယ် Super AMOLED 1080p ပိတ်ပို့တယ် display ကကြည့်ရတာတော်တော်ကြီးကိုအနစ်ကြတယ်ရုပ်ရှင်ပဲကြည့်မလား game ပဲဆော့မလား video creator ပဲလုပ်မလားဒီဖုန်းနဲ့ပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်လည်းတော်တော်ကြီးကိုအစဉ်ပြေတဲ့အပိုင်းမှရှိတယ်သူ့ရဲ့ display ကလည်း 6.53 inches ဖြစ်နေတဲ့အတွက်ကြောင့်ကြည့်ရတာတော်တော်ကြီးကိုအားရတယ်ဒါပေမဲ့အပေါ်မှာ notch လေးပါနေတာတခုကတော့ချွင်းချက်ပေါ့နော်အာသူ့မှာတော့နောက်ပိုင်း fancy ဖြစ်လာတဲ့ 90Hz တို့ 120Hz တို့အဲအဲ့လိုမျိုးဟာတွေတော့သူ့မှာပါမလာဘူးဒါမှမဟုတ်
သူ့ဈေးတန်သူ့ပုံစံအနေထားမှာတော်တော်လေးကိုလက်ခံနိုင်ပြီးတော့ကောင်းတယ်ဆိုတဲ့အနေထားတစ်ခုမှာရှိတယ်သူ့ရဲ့ဘက်ထရီကဆိုလို့ရှိရင် 4500mAh ပါတယ်တော်တော်ကြီး impressive ဖြစ်ဖို့ကောင်းတယ်တနေကုန်ကြိုက်တော့တော့တနေကုန် heavy user heavy user ဆိုရင်တော့မှညလောက်အထိကိုကောင်းကောင်းကြီးခံတယ်ချွေတာနဲ့သုံးမယ်ဆိုလို့ရှိရင်200လောက်ထိရတာပေါ့နော်အဲ့လိုမျိုးဖြစ်တဲ့အပိုင်းမှာကသူ့ရဲ့ EMUI ရဲ့ power saving ကျန်းတာကြောင့်လည်းပါတယ်ပေါ့နော်ဆိုတော့ဘက်ထရီဝိုင်းမှာတော့အားရတယ်ပြီးသွားဆိုလို့ရှိရင်သူ့ရဲ့ဒီ fast charge ကလည်း40 watt တခါတယ်ဘူးထဲမှာထည့်ပေးထားတယ်သူ့ရဲ့40 watt ကလည်းတော်တော်ကြီးကိုမြန်တယ်ကျွန်တော်မေ့ပြောက်လေခဏ15မိနစ်မိနစ်ဆိုတော့ထားရတာနေကို power တွေကပြန်ပြီးခုန်တက်လာတာပေါ့နော်အဲ့လိုအထိကို impressive ဖြစ်ဖို့ကောင်းတဲ့ level တစ်ခုမှရှိတယ်ဒီလိုမှမဟုတ်ဘဲနဲ့ကွကျိုးနဲ့မသွင်းကျင်သေးဘူး wireless charging နဲ့သွင်းမယ်ဆိုလို့ရှိရင်လည်း27 watt ထိ support ပေးထားတယ်ဖြုတ်ပဲသွင်းမလားတက်ပဲသွင်းမလားအဆင်ပြေသလိုသွင်းမြန်တယ်ဆိုတဲ့အနေအထားတစ်ခုမှရှိတယ်အဲ့ဒီတစ်ခုကတော့လုံးဝ thumbs up ပေါ့နော် camera ပေါ့ကင်မရာမှာဘလိုနေလဲဆိုလို့ရှိရင်တော့သူ့ရဲ့ကင်မရာအကောင်ဆုံးပဲ insane level ကြီးကိုရောက်တယ်ပေါ့နော် ultra wide ဆိုလဲ ultra wide မလို့ normal lens ဆိုလဲ normal မလို့နိုင်မှုဆိုလဲနိုင်မှုမလို့ဘက်စုံကောင်းတယ်လို့ပြောရမှာပေါ့နော် video quality မှာလည်းတော်တော်ကြီးကောင်းတာတွေ့ရတယ်ဒါပေမဲ့ selfie တော့ကျွန်တော်သိပြီးအားမရဘူး selfie ကကောင်းတယ်ဆိုပေမဲ့နည်းနည်းလေး beauty effect များနေအောင်တွေ့ရတယ်ဒါပေမဲ့လည်းဖြုတ်ပြီးရိုက်လို့ရတယ်ပေါ့နော်အဲကြောတော့ကျွန်တော် look လေးပြထားတယ်ချက်တော့တူတူကြည့်ရအောင်အပေါ်နဲ့တွေ့ရတဲ့အချိန်ပေါ့နော်တော်တော်လေးကိုအားရဖို့ကောင်းတဲ့အနေအထားတစ်ခုမှတော့ရှိတယ်။အဲဆိုတော့ကျွန်တော်နောက်ထပ်ဒီဘိုင်းနေသွားမယ်ဆိုလို့ရှိရင်တော့သူ့ရဲ့ SOC သူ့ရဲ့ SOC ကဘယ်လိုနေလဲဆိုလို့ရှိရင်တော့ Kirin 990ကိုတုံးလာတယ်။ Kirin 990ဆိုတာက Snapdragon နဲ့ပြန်ကြည့်မယ်ဆိုလို့ရှိရင်တော့ Snapdragon ရဲ့855နဲ့ဒန်းတူပေါ့နော်။ဒါပေမဲ့လည်း855လောက်တော့မကောင်းဘူး။တချို့ချို့သောနေရာတွေမှာအားနေရတွေ့ရတယ်။ဒါပေမဲ့လည်းဒါကဆောက်ရွက်ပေါ်ကဂိန်းကနန်းပေါ့နော်။အပြင်မှာတော့ဘာမှတိတ်ပြီးတော့ trade 2ကွာသွားတာမတွေ့ရဘူး။အဆင်ပြေတဲ့0ရဲ့အနေအထားတစ်ခုမှရှိတယ်။ဒါမဲ့ကျွန်တော်တခုပြောချင်တာက default စမ်းအနေနဲ့ကျွန်တော် PUBG စမ်းစောကြည့်တယ်။ PUBG မှာကျွန်တော်အမြင့်ဆုံးနေထားတာမဟုတ်ဘူးပေါ့နော်။ HD ရဲ့ဒီ frame rate မှာဆိုလို့ရှိရင် extreme ရထားတာထားပြီးဆိုတာတော့မှသူ့ရဲ့ဖုန်းကတပွဲပဲဆိုရသေးတဲ့အနေထားမှာတော်တော်ကြီးပူတက်လာတာတွေ့ရတယ်။အဲ့တော့မှကျွန်တော်ကညဘက်ဆိုတာနော်။ပြီးလို့ရှိရင် indoor aircon အောက်မှာဆိုတာအဲ့လောက်ထိ temperature ကြီးပူတက်လာတယ်ဆိုတာကတော့သူ့ရဲ့ Kirin ရဲ့အားနေတဲ့အချက်တွေကတခုလိုပဲပြောရမှာပေါ့နော်။အဲ့ဒါလေးတခုလည်းကျွန်တော်ကသတိထားမိတယ်ပေါ့။ Okay ဆိုတော့ကျွန်တော်တို့ conclusion သွားရမယ်ဆိုလို့ရှိရင်Google Services ကိုမပါဘဲနဲ့လည်းနေနိုင်တယ်။ပြီးလို့ရှိရင် all rounder ကောင်းတဲ့ဖုန်းတလုံးကိုလိုချင်တယ်ဆိုလို့ရှိရင်တော့ဒီ Huawei Mate 30 Pro စဉ်းစားသင့်တယ်ပေါ့နော်။ဒါပေမဲ့တခုအနေနဲ့ကသိထားမှာက Stereo Speaker မရောက်ဘူးဆိုတာကြီးကတော့နည်းနည်းလေးစဉ်းစားခက်စီရယ်ပေါ့နော်။ပြီးတော့ Notch လေးလည်းနည်းနည်းလေးမသိမသာကြီးနေတယ်ပေါ့။အဲ့ဒီဥစ္စာလေးတွေကတော့သူ့ရဲ့အားနည်းချက်တွေကတခု။ကိုကအဲ့လိုမှမဟုတ်ဘဲနဲ့ဒီ Google Services မပါဘဲနဲ့မနေနိုင်ဘူးဆိုလို့ရှိရင်တော့အစားအသောက်တွေကဒီဖုန်းကိုလှည့်မကြည့်ဘဲနဲ့မရွေးရတာအကောင်းဆုံးပဲပေါ့နော်။အဲ့ဒီနေရာမှာတခြားရွေးချယ်စရာ super duper flash တွေအကုန်လုံးက iOS ဆိုလဲသူ့အနေနဲ့သူအဆင်ပြေတယ်ဒီ Xiaomi တွေကရွေးမယ်ဆိုလို့ရှိရင်လဲ Xiaomi တွေက Google Framework ကပါပြီးသားကိုကနည်းနည်းလေးပြန်လုပ်လိုက်တာနဲ့အကုန်လုံးကအဆင်ပြေပြေသုံးလို့ရတယ်ပေါ့နော်ဒီမှာကျတော့သူကလုံးဝမရတာ iOS update တွေနဲ့ပြန်လုပ်ပေးပြီးတော့ရလာတယ်ဆိုလို့ရှိရင်တော့အဆင်ပြေတယ်ဆိုပေမဲ့မရသေးဘူးဆိုလို့ရှိရင်တော့တိတ်ပြီးတော့အဆင်မပြေဘူးဆိုတဲ့အနေအထားတစ်ခုမှရှိတယ်အဲ့လိုမှမဟုတ်ဘူးဆိုလို့ရှိရင်တော့ဒီ phone မရွေးချယ်ပဲနဲ့နောက်ထပ်ဖုန်းလုံးကိုရွေးချလိုက်တာကတော့အများကြီးပိုကောင်းတဲ့ရွေးချယ်မှုတွေဖြစ်လိမ့်မယ်လို့ပြောရင်းနဲ့ပဲနောက်ထပ်ဗီဒီယိုတစ်ခုကြမှာပြန်လည်ဆုံးလို့ကြပါမယ်